ယခုအပတ်ရှင်မြိုင်ကစားရဲ့မြန်မာပူဇယ်လေးရဲ့ပွဲစဉ်တစ်ပွဲအဖြစ်နိုကာယူနိုက်တက်အသင်းဟာ Pacific Sanpa SC အသင်းနဲ့ရှင်မြိုင်ကစားခဲ့ပါတယ်။ပွဲအစား17စက္ကန့်မှာပဲနိုင်လင်းထွန်းကနိုကာယူနိုက်တက်အသင်းအတွက်ဥဆောင်ဂိုးကိုစတင်သွင်းယူလိုက်ပါတယ်။17စက္ကန့်သာကြာမြင့်တဲ့နိုင်လင်းထွန်းရဲ့အသွင်းကိုဟာမြန်မာပူဇယ်လိပြိုင်ပွဲမှာအမြန်ဆန်းဆုံးအသွင်းကိုအဖြစ်စံချိန်ဝင်သွားခဲ့ရပဲဖြစ်ပါတယ်။ဒါပြင်နိုင်လင်းထွန်းဟာအရေးသွေးမြင့်ကစားသမားဖြစ်တာကိုယခုပွဲစဉ်မှာမြင်တွေ့ကြရတာပဲဖြစ်ပါတယ်ကေကောင်ပြီးနေမြတ်တက်လက်တဲ့နိုင်လင်းထွန်းကိုပြိုင်ဘက်အသင်းကခက်ကြမ်းကြမ်းဟန်တားနေရတာကိုလည်းတွေ့ရပါတယ်နိုကာယူနိုက်တက်အသင်းဟာပြိုင်ဘက်အသင်းကို၄ဂိုး၂ဂိုးဖြင့်ရှုံးနိမ့်ခဲ့ပေမယ့်နိုကာယူနိုက်တက်အသင်းရဲ့၄ဂိုး၂ဂိုးလုံးကိုနိုင်လင်းထွန်းကသွင်းယူပြန်နိုင်ကြရတော့ဖြစ်ပါတယ်အရေးသွေးမြင့်ကစားသမားနိုင်လင်းထွန်းရဲ့အမြဲဆုံးစံချိန်ဖြစ်ခဲ့တဲ့အသွင်းကိုဖော်ပြပေးနိုင်ကြပါပြီ။ကြည့်ရှုအားပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။